မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ရဲ့အသက်အရွယ်ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမထထအင်ရာအောင်ပါဒီကနေ့ဇူလိုင်လ18ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့ကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့စကိုင်းတိုင်းလွှတ်တော်ကိုစားပြုကော်မတီဝင်တွေတွေ့ဆုံဆွေးနွေးတဲ့သတင်း။ကြားကာလတရားစီရင်ဆိုင်ရာဦးစီးဌာနနဲ့မြို့နယ်တရားရုံးတွေကတရားသူကြီးတွေတွေ့ဆုံဆွေးနွေးကြတဲ့သတင်း။ပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကမွေးနေ့အမှတ်တရအဖြစ်စကိုင်းမြို့နယ်မိဘေးသစ်ပြည်သူတွေကိုထောက်ပံ့လှူဒါန်းငွေပေးအပ်တဲ့သတင်း။PDF တွေအလင်းဝင်ဖို့ရေးထားတဲ့စိုင်းဘုတ်ကိုဖယ်ရှားပြီးတော့စစ်သားတွေအလင်းဝင်ဖို့ဖိတ်ခေါ်တဲ့စိုင်းဘုတ်ကိုပြန်လဲစိုက်ထူခဲ့တဲ့တဲ့။ပေါင်းနယ်မှာအကြမ်းဖက်စစ်ကြောင်းကပြည်သူကိုလူသားတစ်တိုင်းပြုလုပ်ပြီးတော့ပြည်သူပိုင်ပစ္စည်းဥစ္စာတွေကိုခိုးယူဖျက်ဆီးနေတဲ့တဲ့။ရွှေကြည်မှာအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးလူအခွင့်အရေးချိုးဖောက်မှုတွေကြောင့်ပြည်သူ14,000ကျော်ဘေးလွတ်ရာကိုပျောက်ရွှေ့နေရတဲ့တဲ့နဲ့ဒီကနေ့အတွက်တပိတ်တဲ့တွေကိုတင်ဆက်ပေးသွားမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့စကိုင်းတိုင်းလွှတ်တော်ကိုစားပြုကော်မတီဝင်တွေတွေ့ဆုံဆွေးနွေးကြတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့စကိုင်းတိုင်းလွှတ်တော်ကိုစားပြုကော်မတီဝင်တွေတွေ့ဆုံဆွေးနွေးမှုကိုဇူလိုင်လ16ရက်မွန်းလွဲတနင်္လာမှာပြုလုပ်ကြပါတယ်အစည်းအဝေးမှာကြားကာလဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီဒုဥက္ကဋ္ဌနှင့်ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရှိမွန်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးတဲ့နောက်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီအဖွဲ့ဝင်နဲ့စကိုင်းတိုင်းဒေသကြီးလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌတို့ကအသီးသီးဆွေးနွေးခဲ့ကြပါတယ်။အဲ့ဒီနောက်မှာတက်ရောက်လာကြတဲ့စကိုင်းတိုင်းဒေသကြီးကလွှတ်တော်ကိုစားပြုကော်မတီဝင်တွေကမူဝါဒဆိုင်ရာဆွေးနွေးမှုအခွန်ပဏာဆိုင်ရာဆွေးနွေးမှုကာကွယ်ရေးဆိုင်ရာဆွေးနွေးမှုတွေနဲ့မြေပြင်အခြေအနေတွေကိုဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးမှုတွေကိုတော့တပ်ဆိုင်ရာဝန်ကြီးဌာနတွေကပြန်လည်ဖြေကြားဆောင်ရွက်ခဲ့ပြီးတဲ့နောက်မှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအဖွဲ့ဝင်ဖက်ဒရယ်ပြည်ထောင်စုရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာလျှံမုံစာကောင်ကဒီကုန်းချုပ်ဆွေးနွေးခဲ့ပါတယ်။အဆိုပါအစည်းအဝေးကိုပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြင့်ရန်အတွင်းဝန်များဝန်ကြီးဌာနများမှတာဝန်ရှိသူများစကိုင်းတိုင်းလွှတ်တော်ကိုစားပြုကော်မတီဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ဂျာကာလာတရားစီရင်ဆိုင်ရာဦးစီးဌာနနဲ့မြို့နယ်တရားရုံးတွေကတရားသူကြီးတွေတွေ့ဆုံဆွေးနွေးကြတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနကြာကာလတရားစီရင်ဆိုင်ရာဦးစီးဌာနနဲ့မြေပြင်တရားရုံ28ရုံကတရားသူကြီးတွေတွေ့ဆုံဆွေးနွေးပွဲကိုဇူလိုင်လ15ရက်မနက်10:00မှာပြုလုပ်ပါတယ်။အစည်းအဝေးမှာတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကဝန်ကြီးဌာနအနေနဲ့လုပ်ငန်းဆောင်ရွက်မှုတွေအပေါ်ပြည်ထောင်စုဝန်ကြီးဦးသိန်းဦးကဝန်ကြီးဌာနအနေနဲ့လုပ်ငန်းဆောင်ရွက်ချက်တွေအပေါ်၃ချောင်းတော့စီမင်းနဲ့လှုပ်ဆောင်နေရပြီးတရားစီရင်ရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့တရားမျှတမှုဆောင်ရွက်တဲ့နေရာမှာရုံးထိုင်မှုစစ်ဆေးရမှာအမှန်တရားကိုအများမြင်စေတရာသည်ဟုစောင့်ပုံးနဲ့အညီဆုံးဖြတ်နေရခြင်းဖြစ်ကြောင့်တရားသူကြီးရဲ့အနေနဲ့ရုံးရှိရောက်လာသူတသက်ခံချက်တွေပေါ်အခြေခံပြီးတော့ဆုံးဖြတ်ရခြင်းဖြစ်ကြောင့်ထို့နည်းတူစွာတရားမျှတမှုဆောင်ရွက်ရမှာလဲဥပဒေရုံးကဥပဒေတာဝန်ခံများတာဝန်ယူဆောင်ရွက်မှုအပိုင်းမှာလဲအရေးပါကြောင်းတရားရုံးမှာပြည်ထောင်ချမှတ်လိုက်တဲ့အခါမှာလဲအကျဉ်းဦးစီးဌာနအနေနဲ့ဆောင်ရွက်ရတဲ့အခန်းကဏ္ဍမှာလဲအရေးပါကြောင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးတော့၃ယောက်ထောက်ဌာန၃ခုရဲ့လှုပ်ဆောင်ချက်တွေဟာအချိုးညီညီဆောင်ရွက်နိုင်မှသာကိစ္စရပ်တွေအောင်မြင်နိုင်မှာဖြစ်ကြောင်းအမိုးကြီးအနေနဲ့၃ယောက်ထောက်စနစ်ပြန်လည်အကောင့်ထည့်ဖို့ဆောင်ရွက်ရမှာကာကွယ်ရေးဝန်ကြီးဌာနပြည်ထရေးဝန်ကြီးဌာနတို့နဲ့နီးနီးကပ်ကပ်ဆောင်ရွက်ရမှာဖြစ်ကြောင်းတရားရေးဝန်ကြီးဌာနရဲ့ရှေ့တန်းမှာတရားစီရင်ရေးလှုပ်ဆောင်နေတဲ့တရားသူကြီးများဥပဒေတာဝန်ခံများအကျဉ်းဦးစီးဌာနတာဝန်ရှိသူများတရားမျှတမှုလုပ်ငန်းများဆောင်ရွက်ရမှာကြီးမားတဲ့တာဝန်တွေကိုဆောင်ရွက်နေကြရာအင်မတန်မှမုံမြတ်တဲ့လုပ်ငန်းတွေဖြစ်ပြီးတော့လေးစားဖွယ်ရကောင်းကြောင်းတရားရေးဌာနရဲ့လုပ်ငန်းတာဝန်တွေနဲ့ဖယ်ရယ်စနစ်ကိုသွားပြီးတော့ရှေ့ပြေးတာဝန်တွေဖြစ်ကြောင်းလုပ်ငန်းဆောင်ရွက်ချက်တွေကိုစုစုစီစီလှုပ်ဆောင်နိုင်မှသာတရားစီရင်လုပ်ငန်းများအောင်မြင်နိုင်မှာဖြစ်ကြောင်းဦးသိန်းဦးကပြောကြားခဲ့ပါတယ်။အဲဒီနောက်မှာတော့တက်ရောက်လာသူတွေရဲ့မေးမြန်းမှုတွေအပေါ်တာဝန်ရှိသူတွေကအသီးသီးပြန်လည်ဖြေကြားခဲ့ပါတယ်။အစည်းအဝေးကိုတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးအမြင့်ရန်အတွင်းဝန်ဦးမင်းအောင်ခိုင်
ကျားကလာတရားစီရင်ဆိုင်ရာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးရန်ကြည်အောင်ဥပဒေအကြံပေးရေးနဲ့ဥပဒေများစစ်ဆေးအကြံပြုရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးအာမန် ကြာကလာတရားစီရင်ဆိုင်ရာဦးစီးဌာနဒုတိယညွှန်ကြားရေးမှူးချုပ်ဒေါ်မီအောင်သူညွှန်ကြားရေးမှုများကြာကလာတရားစီရင်ဆိုင်ရာဦးစီးဌာနမှတာဝန်ရှိဝန်ထမ်းများမြေပြင်တရားရုံး20ရှိရုံကမြို့နယ်တရားသူကြီးများဆက်သွယ်ရေးတာဝန်ခံများတက်ရောက်ခဲ့ကြပါတယ်လို့ကြာကလာတရားစီရင်ဆိုင်ရာဦးစီးဌာနတရားရေးဝန်ကြီးဌာနကတင်ထုတ်ပြန်ထားပါတယ် အခုတခါတင်ဆက်ပေးမှာကတော့ပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းကမွေးနေ့အမှတ်တရားဖြစ်စကိုင်းမြို့နယ်မိဘေးတင်ပြည်သူတွေကိုထောက်ပံ့လူဒဏ်ငွေပေးအပ်တဲ့တဲ့မှာမြို့သားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနပြည်တော်စုဝင်ကြီးဦးအောင်မျိုးမင်းကမွေးနေ့အမှတ်တရားဖြစ်စကိုင်းမြို့နယ်မိဘေးတင်ပြည်သူတွေကိုထောက်ပံ့လူဒဏ်ငွေပေးအပ်ခဲ့တာပါပြည်တော်စုဝင်ကြီးဦးအောင်မျိုး
ဒီနေ့ကတော့ဒီနေ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဖက်ဒရယ်ဒီမိုကရေစီစနစ်ဖြစ်ထွန်းပေါ်ပေါက်လာရေးရည်ရွယ်ကစကိုင်းတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဖက်ဒရယ်ဒီမိုကရေစီစနစ်ဖြစ်ထွန်းပေါ်ပေါက်လာရေးရည်ရွယ်ကစကိုင်းတိုင်းနယ်မြေပေးတဲ့ပြည်သူတွေအတွက်ကိုကြီးလှူဒန်းပေးခဲ့တဲ့ပြည်ထောင်စုဝန်ကြီးကိုကျေးဇူးတင်ရှိကြောင်းလည်းမှတ်တမ်းတင်ဖော်ပြ
PDF တွေအလင်းဝင်မှုရေးထားတဲ့စိုင်းဘုတ်ကိုဖယ်ရှားပြီးတော့စစ်သားတွေအလင်းဝင်မှုဖိတ်ခေါ်တဲ့စိုင်းဘုတ်ကိုပြန်လည်စိုက်ထုတ်ခဲ့တဲ့သတင်းကိုလည်းတက်ဆက်ပေးပါအောင်မယ်။မကွေးတိုင်းပခုတ်ကူမြို့နယ်ကံမမြို့တနီယာမှာအကြမ်းဖက်ဆဲအုပ်စုကစိုက်တူထားတဲ့ PDF တွေအလင်းဝင်မှုရေးထားတဲ့စိုင်းဘုတ်ကိုမိရှုဖျက်ဆီးပြီးတော့အကြမ်းဖက်စစ်ကောင်စီတပ်တွေအလင်းဝင်မှုစိုင်းဘုတ်အသစ်က
ဒီမှာတပ်ဖွဲ့ဝင်တွေတွားတယ်လမ်းမှာ PDF တွေအလင်းဝင်မှုအတွက်ရေးထားတဲ့စာသားကို CEO ကစိုက်ထူထားပါတယ်အဲ့ဒီစိုက်ဘုတ်ကို PDF ကံမအဖွဲ့သားတွေကမိရှုဖြက်စီးပြီးတော့စိုက်ဘုတ်အစ်ကိုပြန်လဲချိတ်ဆွဲခဲ့ခြင်းဖြစ်တယ်လို့ People Defense Force ကံမကပြောပါတယ် ဆရာနာရှင်လက်အောက်ယခုထိတောင်းဝင်ထမ်းဆောင်နေကြတဲ့ဝန်ထမ်းအပေါင်းနဲ့ပြည်သူစစ်ပြည်သူရဲအပေါင်းတို့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေအရရအားမိမိတို့ရဲ့စင်ကြင်တုံတရားအသိဉာဏ်နဲ့သုံးသပ်ဆုံးဖြတ်ဖို့ကိုစိုင်းဘုတ်အစ်တင်မှာဖော်ပြထားပါတယ်။ဒါအပြင်ဆရာနာရှင်လက်အောက်ကအမြန်ရုံးထွက်ပြီးပြည်သူဘက်တော်သားအဖြစ်ခံယူလာပါရဲ့နဲ့ရုံးထွက်ပူးပေါင်းလာသူတွေအားပြည်သူကာကွယ်
Maga, Yita Biro, a tip yelly, sight to get a leap yabare. Pound a ma, a chamber sit young up, Pidugo, Luda the dime fulopi, Pidu by Jesse Osarigo, call you Piazzi needed the ringule, decep biva ome. Pagoda in PKI, pound a muma, a chamber sit young up, Pidugo, Luda in Piet, don't you biro, Pidu by Jesse Osarigo, call you Piazzi needed loo. Pago region PDF got Topia Mare. The boat Jiwa also, Lebangon Jiwa got a temper secondsi, Tapo Winiha, Sijang Najang Bambido, a Pime Pidurigo, Pansi B, Ludarai Piloga, July La, Sangayan Nip, Manak Konanai Quay Chema, Dunkamau Shuabago, Twakwa Kere Lu Suare, Dunkamau Yare Yama, Pidu by Ni Indrigo, Tu Yai Piacijan, Goes on Zai Ni Ain't along a drink, Winyaga, News of our Nip Beurango, Michu Piacijan. Gongjiao Dui Gu Mishu Piasi Jian, Varebao Mani Gu Xai Kui Jini Bilo Ke Biro, Dambu Ji Piasi De Chou Gu Kho Yu Dari Julo Lo Sang Ke De Lu, Tau Bia Jian Ma Po Bia Ta Wa Re. Da Bia Yuan Lan De Shang Ma Shi De Bidu Bai Ni Eng Dui Ga Mui Miu Ta Re, Jia Dui Ne Wada Gang Gu Le Kho Yu Da Pia Biro, Di Bong Da Wa Rai Atai Sakhan Gu Te Sang Dua Jia Re Lu Diya Wa Re. Bidu Ga Gu Yi Da Pua Wini Ni Ne, Ludaran Pilo can tarry Pidurigo, Tikai Man Solo, a damper secondsi, the cold damia sejango, Daikai Chim, Mabugebe, Pianle Sukwa Gayarelu, Bago region PDF got a tipi Tobian Tavare. Salabi Shuichima, Jamba Sitaga, Sejang to Luku Yi Chopa Murija, Pitu Tatam Lidao Jo, Bilo Yago, Ship Yang Liare, the Ringo, Desert Biba Mame. KNU KMUTA CEO Godule Ochong Nemi, Tamahato, Nyangli Pi Kaya, Shui Chi Munema, a Jamba Sitaga, Sitjang Tobi, Luqui, Chopa Hurija, Pitu Tatang Lidang Jo, Bilu Yago, Shui Yang Niarelu, KNU Tamahatonga Topia Mare, Shui Chi Munego, a Jamba Sikansi Laoke, Kamaya Nase, Kalaya Naya Chausali, Dadwe, Sitjang To Wiyao Lamune, Luqui, Chopa Hurija, Jiwa Bang, Sachau Yaga, Dita Gan Pitu.
တတောင်းလေးထောင်၁၁၇ဦးအသက်ဘေးလွတ်ရာကိုပြောင်းရွှေ့နေထိုင်နေရတယ်လို့ဆိုပါတယ်။ဇူလိုင်လ၁ရက်နေ့ကစတင်ပြီးတော့ယနေ့အချိန်ထိအကြမ်းဖက်စစ်ကောင်စီတပ်တွေရဲ့ကျေးရွာရင်းကိုလက်နက်ကြီးပစ်ခတ်မှုတွေကြောင့်လူနေအိမ်တွေပျက်စီးခြင်းအပြစ်မဲ့အရတားပြည်သူတွေထိခိုက်ဒဏ်ရာရရှိခြင်းတေဆုံးခြင်းများရှိနေတယ်လို့ထုတ်ပြန်ချက်ပါဖော်ပြထားပါတယ်။ ဒါပြင်အကြမ်းဖက်စစ်ကောင်စီကမြို့ပေါ်ကိုစားနေခဝယ်ယူဖို့တွာလာတဲ့အရတားတွေကိုလမ်းမှာဖမ်းဆီးခြင်းစံနဲ့ဓာတ်ဆီတွေကိုလည်းတဲဆောင်ခွင့်မပြုဘဲသိမ်းယူခြင်းတွေပြုလုပ်နေတယ်လို့လည်းသိရပါဗျာ။ အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဟန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့လူထုတပိတ်သတင်းတွေကိုစုစည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရမပင်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ကြီးတပိတ်အင်အားစုက ဒီကနေ့မှာအကျန်းဖတ်စစ်တပ်ကြာရှုံးရေးအဖြစ်အာရုံဦးတပိတ်ကိုပြုလုပ်ကြပါရယ်။တော်လံပြည်သူတွေကရမပင်မြောက်ချမ်းတပိတ်အင်အားစုဆိုတဲ့စာသားကိုကင်ဆယ်ပြီးတော့အကျန်းဖတ်စစ်တပ်ကြာရှုံးရေးဟိတ်ကျွေးမှုတွေနဲ့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ ရမပင်မြို့နယ်မြောက်ချမ်းကျေးရွာရဲ့လူထုတပိတ်ကလည်းအကျန်းဖတ်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ပါရယ်။တော်လံပြည်သူတွေကတောင်တန်းမြေပြတ်အတူချီတက်ဖတ်စစ်ဝါရအမြင့်ဖြတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးတော့ချီတက်ဆန္ဒပြတာပါ။ဒါကတော့ဇူလိုင်လ၁၆ရက်နေ့သတင်းနေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါရယ်။ယေရှုတင်ပါရယ်ရှ